မင်္ဂလာပါခင်ဗျာ2021ခုနှစ်နိုဝင်ဘာလ6ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညဘူးချင်းအခြေအနေများမှာမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့မုံပြည်နယ်တို့မှာနိုဝင်ဘာလရဲ့ပုံမှန်ဘူးချင်းတို့ထက်1ဒီဂရီဆဲလ်စီယပ်နဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနိုဝင်ဘာလရဲ့ပုံမှန်ဘူးချင်းတို့ထက်3ဒီဂရီဆဲလ်စီယပ်ပိုခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့နိုဝင်ဘာလရဲ့ပုံမှန်ဘူးချင်းခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့ညဘူးချင်းများမှာဟာခါမြို့မှာ5ဒီဂရီဆဲလ်စီယပ်နဲ့ပူတောင်မြို့နဲ့တီးတဲ့မြို့တို့မှာ12ဒီဂရီဆဲလ်စီယပ်စီလိုဖြစ်ကြပါတယ်။မှတ်သားဖို့ရာမွေးချိန်များမှာလည်းတောင်ကြီးမြို့မှာ 3.91 လက်မမြိတ်မြို့မှာ 3.35 လက်မနဲ့တက္ကသိုလ်မြို့နယ်နေပြည်တော်ဇေယျသီရိမြို့နယ်တို့မှာ 3.32 လက်မစီလိုတိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လေတနအိုက်ခွဲချိန်မိုးလေဝသဂျိုရုမှဖမ်းရရှိတဲ့ပုံအရဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိုင်အနှဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိုင်အသင့်တက်မှာဒိတ်တူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိုင်အသင့်တက်မှာဒိတ်တူထပ်နေပြီးကျန်ဒေသတွေမှာတိမ်အနှဲငယ်မှာတိမ်အသင်တင်ဖြစ်ထွန်းနေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းအားလျော့နေနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်အနှဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အသင်တက်မှာတိမ်တူထပ်နေပါတယ်။မြန်မာပင်လယ်ပြင်မှာလည်းလိုင်းအနှဲငယ်မှာအသင်တင်ရှိပါမယ်။လိုင်းမြစ်မှာမြမကန်ရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှ၆ပေကန်ရှိနေပါတယ်။မနှက်ဖြန်နနက်ထီခံမှန်းချက်များအနေနဲ့ကတော့တနင်္လာတိုင်းဒေသကြီးမှာနေရာဆိုက်ဆိုက်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျကျနဲ့မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်ရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမုတ်တချောင်းရွာနိုင်ပြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာတိမ်အသင့်တင်ဖြစ်တော့ပါမယ်။အခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ
နေပြည်တော်နဲ့ဤတဝိုက်တို့ရဲ့မနှက်ဖြန်နှစ်နှစ်အထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးနှင်းငယ်ထိချောင်းရနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆဲဆီယပ်90ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ23ဒီဂရီဆဲဆီယပ်83ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုက်တို့ရဲ့မနှက်ဖြန်နှစ်နှစ်အထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းနေရာကွက်ကြားမိုးနှင်းငယ်ထိချောင်းရနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီဆဲဆီယပ်68ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ22ဒီဂရီဆဲဆီယပ်82ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုက်အတွက်မနှက်ဖြန်နှစ်နှစ်အထိမိုးလေဝသအခြေအနေခံမှန်းချက်မှာတရင်တင့်တင့်ဖြစ်တော့မှာမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီဆဲဆီယပ်68ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ23ဒီဂရီဆဲဆီယပ်83ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမ်းမန်းချက်ကတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးတက်ချောင်းရွာနေပါတယ်။မင်္ဂလာပင်လယ်အော်အချိန်နဲ့ဒီကနေ့မြန်မာစံတော်ချိန်7:30နာရီအချိန်တိုင်းထွာချက်များအရမင်္ဂလာပင်လယ်အော်ရှေ့တောင်ပိုင်းမှာ9/17/2021ရက်နေ့၌လီဘီယားနဲ့ရန်ကုန်တစ်ခုဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ2နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။